ဒီဟာကဘာလဲဆိုလို့ရှိလို့ရှိရင်ဝမ်းတာတဲ့သူဝမ်းတာလိမ့်မယ်စိတ်မကောင်းဖြစ်တဲ့လူစိတ်မှာဘာမှစိတ်မကောင်းမှုဖြစ်နေကျမကအတက်နိုင်ဆုံးကျမလှုပ်ဆောင်သွားမှာပါဒါပေမဲ့ဒီကလူကြီးတွေကလည်းအားလုံးအမှန်တရားကိုသိကြလိမ့်မယ်ဒါဘာလဲဆိုတော့ကျမပြောပြမယ်ကျမနဲ့ဟိုအရင်ကပြဿနာဖြစ်တဲ့အမျိုးသမီးတည်တယ်မလားပြဿနာဖြစ်တဲ့အမျိုးသမီးရနေပြီးတဲ့အခါကျတော့သူကရဲစခန်းကနေမတိုင်ဘူးတရားရုံးကိုဒါရိုက်လျှောက်လိုက်တာပေါ့ကျမတို့ကရဲစခန်းကိုလျှောက်လို့ရတာရှိတယ်တရားရုံးကိုဒါရိုက်တင်တာရှိတယ်ပေါ့ဒါမြန်မာမှာလည်းဒီလိုပဲကိုရီးယားလည်းဒီလိုပဲကျမကပြောထားပြီးသားပါကျမကဘယ်တော့မှအရင်မလုပ်ဘူးတအားလွန်လာမှကျမကလုတ်တဲ့သူလို့ပြောထားပြီးသားပါเนาะတခြားအမျိုးသားတယောက်ကလည်းအရန်လွန်လာတဲ့အခါကျတော့ကျမတို့ကနေပြီးတော့ရဲစခန်းထက်သူ့လိုမျိုးပဲကျမတို့ရှစ်နေရနေတဆင့်အကူညီတောင်းပြီးတော့တရားရုံးမှာလုတ်ဖို့အတွက်ရည်ရွယ်ထားတာပေါ့เนาะโอเคအဲ့တော့သူကသူ့ရှိရအကြံဉာဏ်လေးရတော့တာလည်းပါတော့ကျမနဲ့ရန်ဖြစ်တဲ့အမျိုးသမီးကဒါသူတို့ရဲ့နယ်မှာသူတို့ရဲ့နယ်ဘက်မှာသူတို့တရားရုံးကိုဥတိုက်လျှောက်လိုက်တာပေါ့ဥတိုက်လျှောက်လိုက်တဲ့အခါကျဒီစာရက်စာတမ်းတော့မပြတော့ဘူးဒါသူတင်ထားတဲ့စာရက်စာတမ်းရဲ့အထူပေါ့အဲ့ဒီမှာသူ့အကြောင်းတွေလည်းအကုန်ပါတယ်လို့အကုန်စာရက်စာတမ်းတွေလည်းအကုန်ပါတယ်ဒါသူတင်ထားတဲ့စာရက်ပေါ့နော်သူက၈နေ၃ယောက်၈နေ၃ယောက်နဲ့ကျမစီကနေပြီးတော့ရှင်းနေ3ယောက်နဲ့ကျမစီကနေတိန့်300ရောချေးလိုချင်နေတဲ့သူကတောင်းတယ်အဲ့တော့တရားရုံးကနေနောက်ပိုင်းမှာကျမကိုခေါ်မယ်ပေါ့ခေါ်ပြီးသွားတာနဲ့ဟုတ်လားဒီဟာမှန်လားကျမကလည်းမေးမှာပေါ့နော်အဲ့တော့ဒါကျမရဲ့အတွေ့အကြုံပဲပေါ့ကျမအတွေ့အကြုံရတယ်လို့ပဲအမြဲတမ်းယူဆထားတာဘယ်ဟာမဆိုလေတကယ်အတွေ့အကြုံနောက်ပိုင်းကျလို့ရှင်ကိုဥပမာပွန့်ပွန့်လဲလဲပေါ့နော်နောက်တစ်ချိန်မှာကိုယ်နိုင်ငံကမတိုးတက်ဘူးမဟုတ်ဘူးနော်တိုးတက်လာမှာပဲနောက်တစ်ချိန်မှာအားလုံးကြိုးစားရင်ဒီမိုကရေစီရမှာပဲဖြစ်လာမှာမဖြစ်ဘူးမဟုတ်ဘူးဖြစ်လာမှာအနည်းနဲ့အမြန်ဖြစ်လာမှာပဲအဲ့တော့ကျမတို့ကဘာပဲပြောပြောအတွေ့အကြုံရတာပေါ့သူကမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးသူကကျမတို့လိုတက္ကသိုလ်ကျောင်းသူဗီဇာမဟုတ်ဘူးသူကဟိုဘယ်လိုပြောမလဲဆိုလို့ရှိလို့ရှိရင်ကျမတို့လက်ထပ်ထားပြီးသားဖြစ်တဲ့အထွာလက်ထပ်ဖျားပြီးသားဖြစ်တဲ့အတွက်လက်ထပ်ထားတဲ့ဗီဇာနဲ့သူကတိုင်တာပေါ့လက်ထပ်ထားတဲ့ဗီဇာနဲ့သူကနေတဲ့သူကျမတို့ကတက္ကသိုလ်ကျောင်းသူဗီဇာနဲ့နေတဲ့သူဒါပေမဲ့တရားရုံးဘက်ကလည်းကျမဘာလဲဆိုတာတရားရုံးလည်းမသိဘူးလေသူကကြတော့ကျမကိုဟိုတက်ကတူတက်နေရဲ့ကျောင်းသူအနေနဲ့ကျမစီကနေ3300လိုချင်ပါတယ်ဆိုပြီးတော့3300နဲ့တက်ရအောင်လိုချင်ပါတယ်ဆိုပြီးတော့၈နေ3ယောက်ကနေတောင်းတာပြီးတော့ကျမကိုသူလူ9000ကျော်လက်ခံထားတယ်မလားလူ9000ကျော်လက်ခံထားတာကိုသူကျောင်းကိုတင်ပြီးတော့ထုတ်ဖို့မထုတ်ဖို့တော့ပြောလားဆိုတာမသိပေမဲ့သူကဒီထဲထဲမှာလူ9000ကျော်စရင်ကိုတင်ပြီးတော့လူ9000ကျော်ဟာကျမရှီကနေပြီးတော့စုံနေဘယ်ဆန်းပေါ့စုံနေဘယ်ဆန်းလို့ခေါ်လဲ3300ရဖို့အတွက်လက်မှတ်ထိုးထားပါတယ်လို့ရေးထားတယ်ပြီးတော့သူကဒီထက်ထဲမှာကျမဖတ်ကြည့်ရတဲ့လောက်ကျမကိုသူလိုက်လွှင့်ပြီးတော့ပက်ပက်ဆက်ဆက်ပြောတာကိုသူဘာမှရေးမထားဘူးဒါကျမတို့ဘက်ကနေပြန်လဲပြီးတော့တုံ့ပြန်ရမယ်အချက်ပေါ့နော်အဲ့တော့ဘာမှတော့ရေးမထားဘူးသူကကျမကိုဖုံးဆက်တယ်လို့လည်းရေးမတောက်ဖုံးဆက်ခြင်းမရှိဘူးတဲ့သူရေးထားတယ်ဖုံးဆက်ခြင်းမရှိဘူးလို့ရေးထားတဲ့အတွက်ကြောင့်မလို့သူမှားသွားတာလေသူကျမကိုဖုံးအကျဉ်းကျဉ်းဆက်တာလေကျမိမ်မဲ့ကျမနဲ့ဖုံးပြောတာကတော့နှစ်ခါပြောတာပေါ့နော်ကျမအနေနဲ့သူ့ကိုသူနဲ့ကျမနဲ့သူကကျမအလွန်နေပဲရေးထားတာပေါ့သူကတဲ့ကျမကိုတဲ့တိမ့်ဓမ္မလို့လူတကာခေါ်နေတာဓမ္မရှိနေတဲ့လူတွေအားလုံးသိပါတယ်เนาะဓာရီအားလုံးကိုကျမတို့က तू မသိဘူးတဲ့ तू အဲ့လိုပြောတယ် तू မသိဘူးတဲ့အဲ့လိုပြောတဲ့ဟာတွေ तू သိပါတယ်ဆိုတဲ့အချက်လက်တွေနဲ့ကျမတို့ကလောက်ရမှာပေါ့तू ကဘယ်လိုလောက်ထားလဲဆိုတော့ကျမကတဲ့သူ့ကိုပြောတဲ့အတွက်တဲ့ तू အရန်စိတ်ဆင်းရဲရတယ်တဲ့ तू အရန် stress ဖြစ်တယ်တဲ့